ရေသွေးမမီသောသင်္ဘောများမြန်မာနိုင်ငံသို့ဝင်ရောက်ခြင်းမှတားဆီးနိုင်ပေ။အိန္ဒိယသမုဒ္ဒရာအတွင်းစိတ်ကမ်းနိုင်ငံများရဲ့စစ်ဆေးပိုင်ခွင့်ဆိုင်ရာနားလည်မှုစတင်လာမှာအဖွဲ့ဝင်အဖြစ်ပါဝင်မှုမေလ23ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်မှာအတည်ပြုခဲ့ပါတယ်။နားလည်မှုစတင်လာမှာမြန်မာနိုင်ငံမှအတည်ပြုပါဝင်မှုမေလ18ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာတင်ပြခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမေလ23ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာတမတော်သားလွှတ်တော်ကိုယ်စားလှယ်တအူးအပါအဝင်လွှတ်တော်ကိုယ်စားလှယ်3ဦးကအကြံပြုထောက်ခံဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးမှုနဲ့ပတ်သက်ပြီးပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်စင်မောင်ကလွှတ်တော်ကိုယ်စားလှယ်တွေရဲ့အကြံပြုချက်တွေကိုလိုက်နာဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့နားလည်မှုစာကြုံလာမှာအတိအပြုပါဝင်နိုင်ဖို့လွှတ်တော်မှအတိအပြုပေးဖို့ပြောကြပါတယ်။အဲ့ဒီထဲမှာအကြံပြုဆွေးနွေးကြတဲ့အထက်မှာကျွန်တော်တို့ဒီစိတ်ကမ်းစစ်ဆေးမှုများရဲ့အရေးအတွေးပြည်ပြီးဖို့ဒီချင်းပြင်းမီတဲ့ကိရိယာတွေတုံ့ဆွဲဖို့ကြိုတင်ပြီးတော့ပြင်ဆင်မှုတွေလုပ်ထားဖို့ဆိုတဲ့အချက်အကြံပြုချက်တွေကိုလည်းကျွန်တော်လေးလေးစားစားလိုက်နာဆောင်ရွက်သွားမှာဖြစ်ပါတယ်။ခုနကအတင်ပြအကြံပြုချက်ထဲမှာပါတဲ့ International Convention စီအခုလောလောဆယ်တော့ကျွန်တော်တို့18ခုထိုးပြီးသားဖြစ်ပါတယ်။အဲ့မှာ IMO ရဲ့ဒီ Convention တွေထဲမှာကျမ်းနေတဲ့အချက်တွေကိုလည်းကျွန်တော်တို့တဖြည်းဖြည်းနဲ့ဒီလိုအပ်တဲ့ International Convention များကိုထိုးနိုင်အောင်စူးစမ်းဆောင်ရွက်သွားမှာဖြစ်ပါကြောင်းဒီလက်ရှိဆိုရလက်ထက်မှာကျွန်တော်တို့3ချိန်3ခုတော့ထိုးပြီးပါပြီအခုဒီဟာသရုတ်ထမြောက် International Convention ဒီ MOU တစ်ခုဖြစ်ပါတယ်အဲ့ဒီ MOU တစ်ခုကိုထိုးပြီးတော့အဲ့ဒီ MOU မှာနိုင်ငံတကာစာရင်းစာနှုန်းနဲ့အညီလိုက်နာဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းပြည်ထောင်စုလွှတ်တော်အနေနဲ့ကျွန်တော်တို့ရဲ့ဒီအိန္ဒိယသမုဒ္ဒရာမှာ Postage Control အနေနဲ့စုံစမ်းစစ်ဆေးခြင်းဆိုင်ရာ IOMOU ကိုလက်မှတ်ရေးထိုးနိုင်ရေးအတွက်သဘောတူအတည်ပြုပေးကြပါရန်မေတ္တာရခံတင်ပြပါရခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဒီနားလည်မှုစာကြုံတော်မှာမြန်မာနိုင်ငံမှပါဝင်ရန်ကိစ္စနဲ့ပတ်သက်ပြီးနိုင်ငံတော်သမ္မတမှာလွှတ်တော်သို့ပေးပို့တဲ့သဝန်လာမှာတော့အဖွဲ့ဝင်အဖြစ်အတည်ပြုပါဝင်ခြင်းဖြင့်နိုင်ငံများအကြားပူးပေါင်းဆောင်ရွက်ခြင်းနဲ့သတင်းအချက်အလက်များလဲလှယ်ခြင်းတွေမြန်ဆန်လာမယ့်အပြင်စိတ်ကမ်းနိုင်ငံတွေရဲ့စစ်ဆေးပိုင်ခွင့်အားဒေသတွင်းရှိအဖွဲ့ဝင်နိုင်ငံတွေအားလုံးတူညီသောစနစ်ကိုတပြေးညီကျင့်သုံးနိုင်ခြင်းနဲ့ဤပညာများပြောင်းလဲလာတဲ့အခါချက်ချင်းသိရှိဆောင်ရွက်နိုင်ခြင်းစတဲ့အကျိုးကျေးဇူးတွေရရှိမှာဖြစ်တယ်လို့ဖော်ပြထားပါတယ်ဒါအပြင်အရေးသွေးမမီတဲ့သင်္ဘောများမြန်မာနိုင်ငံသို့ဝင်ရောက်ခြင်းမှတားဆီးနိုင်မယ့်အပြင်ဝင်ရောက်လာတဲ့သင်္ဘောတွေကိုစနစ်တကျစစ်ဆေးနိုင်ခြင်းနားလည်မှုစာကြုံလာတဲ့အခြားဆက်ဆက်အဖွဲ့အစည်းတွေရဲ့အကူအညီနဲ့မြန်မာနိုင်ငံမှာစိတ်ကမ်းစစ်ဆေးရေးမှုတွေရဲ့အရေးချင်းအတွေ့အကြုံများတိုးတက်လာစေရန်သင်တန်းများတက်ရောက်နိုင်ခြင်းစတဲ့အကျိုးကျေးဇူးတွေရရှိနိုင်မှာဖြစ်တယ်လို့သဝင်လွှာမှဖော်ပြထားပါတယ်နားလည်မှုစာကြုံလာမှာအဖွဲ့ဝင်အဖြစ်အတည်ပြုပါဝင်ခြင်းနဲ့အပြည်ပြည်ဆိုင်ရာစံနှုန်းတွေအတိုင်းစိတ်ကမ်းစစ်ဆေးခြင်းနဲ့ဆောင်ရွက်ခြင်းဖြင့်မြန်မာနိုင်ငံဟာအခြားနိုင်ငံတွေနဲ့တန်းတူအဆင့်တန်းမြင့်စွာအပြည်ပြည်ဆိုင်ရာ conversion တွေကိုလိုက်နာအကောင့်တွေပေါ်ကြောင်းသိသာထင်ရှားစေခြင်းစတဲ့အကျိုးကျေးဇူးများလည်းရရှိနိုင်မှာဖြစ်တယ်လို့သဝင်လွှာမှဖော်ပြထားပါတယ်